နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့ဆိုင်ကယ်အက်ဆီဒန့်ဖြစ်ပြီးဆုံးသွားတဲ့အမျိုးသားမကျွတ်မလွတ်တဲ့အတွက် KTV မှာရက်လေဆုံးသောရာကနေဝင်ပိုးတဲ့ဗီဒီယိုဖိုင်လူမှုကွန်ရက်မှာပြန့်နှံ့လာတဲ့အကြောင်းကိုဖော်ပြပေးပါမယ်အိမ်မှာရက်လေအလူလုပ်ပေးတာတအားမခေါ်နိုင်ခဲ့ဘူးဆိုလို့ကွယ်လွန်သူအဆွဲလန်းကြီးကြီးနဲ့အိမ်လိုနေခဲ့တဲ့ KTV ကသူသိပ်ပျော်ခဲ့တဲ့အခန်းလေးမှာပိုင်ရှင်အကူအမနဲ့တငယ်ချင်းတွေစုပေါင်းပြီးတော့အလှူဒန်းပေးဝေနေတော့တရားနာနေတဲ့အမတယောက်ကိုဝယ်ပို့ပြီးတော့တာရုံးခေါ်မရပြန်ဘူးဆိုတော့တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်။နောက်တော့မှတရားပေးတဲ့ဆရာတော်ကပညာဆံရတွေကိုခွင့်ပြုဖို့တောင်းဆိုသင်ရန်ကိုတည်သူကိုယ်တိုင်ရအောင်ကတ်ခိုင်းမှတာရုံးခေါ်သွားနိုင်နေတဲ့ဘာမှသွေးမတော်တမဆက်ကြပေမဲ့ကျင်းနဲ့စိတ်မကောင်းတော်တော်ဖြစ်မိတယ်။တာရုခေါ်ခွင့်မရတဲ့သူကိုညီမျိုးစုံတုံးပြီးတော့တန်တရာဒုက္ခဆင်းရဲကနေရအောင်ကယ်ထုတ်ပေးခဲ့တဲ့ဆရာတော်ကတော့သီလသမာဓိပညာနဲ့ပြည့်စုံတဲ့တက်တက်လော့ဖုံးပေးတဲ့ညရီမျိုးကတက်တက်လော့ကြောင်းဆရာတော်ကြီးတစ်ပါးဖြစ်ပါတယ်။ဆရာတော်ကြီးလိုယဟန်စစ်စစ်ကိုလူခွင့်ရလို့လည်းဝမ်းမြောက်ဝမ်းသာပီတိဖြစ်မိတယ်လို့ဆိုပါတယ်။ဆုံးသွားတဲ့ညီလေးကတော့လွန်ခဲ့တဲ့ဒီဇင်ဘာလ2ရက်နေ့မနက်အစောပိုင်းကဆိုင်ကယ်အက်ဆီဒန့်ဖြစ်ပြီးပွေကျင်ပြီးဆုံးသွားတာပါ။အရင်ကတည်းကအပေါင်းအသင်းနဲ့အပေါ်အနှွန်တာခံအပေါင်းအသင်းမှတ်တဲ့သူမလို့သူ့ရဲ့အိမ်ထက်သူ့ရဲ့အိမ်လိုအမြင်နေတဲ့ KTV မှာစိတ်ကစွဲနေတာပါ။နောက်ဆုံးအသည့်တစ်ခုတည်လိုက်ရတာကတော့ကျွန်တော်တို့အတွက်တည်တဲ့အချိန်ထိဘေးမှာဘဝကိုကောင်းအောင်ကူညီပေးနိုင်တဲ့မိတ်ဆွေကောင်းတွေအမှန်တကယ်လိုအပ်တယ်ဆိုတာပါပဲ။ဆရာတရားဆောင်ရဘုကုမြာနှုတ်ဖွင့်ပေးလိုက်သာလူခေါ်ကြည့်တော့ဟောဒီနေ့ခေါ်ပါဘာမရအောင်ခေါ်ဒီမှာဘာမရအောင်ခေါ်ခေါ်ရောခေါ်အဲဆရာတရားဘုကုမြာနှုတ်ဖွင့်ပေးလိုက်မချုံထမ်းနဲ့ဘာမရအောင်ခေါ်ဘာမရအောင်ဘာလို့လဲမထမ်းတော့ဘာလို့လဲပြောဘာသာပြောဒီမှာအလုဒ္ဒယကသောတောကြောဝါနဲ့အလွတ်တရကမနာယလဘောင်လုံးကနေပြီးတော့ကုသိုလ်ကောင်းကိုပြုလုပ်ပေးတာဘယ်လိုလဲနှုတ်ကပြောသက်သက်ကပြောဆိုင်ရမယံပုဂ္ဂိုလ်တွေဖွင့်ပြောဖွင့်အဲ့လိုမျိုးပြောနဲ့မထွက်နဲ့မရဘူးပြောမှရမယ်ပြောမှရမယ်ဘယ်လိုလဲပြောဖွင့်ပေးဘယ်လိုလဲပြောဆိုင်ရမယံပုဂ္ဂိုလ်တွေနှုတ်ကဖွင့်ပေးလိုက်ဖွင့်ပြောပြောအငယ်ကဟဲ့ဟဲ့နှုတ်ကဖွင့်ပြောဖွင့်မဖွင့်လို့မရဘူးအငယ်ကသာဓုခေါ်သာဓုခေါ်မှာမလားသာဓုခေါ်မရအောင်ခေါ်ရအောင်ခေါ်ရအောင်ခေါ်အခုရအောင်ခေါ်ဘယ်လိုမှမထားလို့လဲရအောင်ခေါ်နော်ဟမ်ရအောင်ခေါ်ဟာဖက်စီရတဲ့ AI ဖက်စီရတဲ့ကောင်တွေလည်းပဲအဲ့ဒါဘာယာဆိုင်ရာပုဂ္ဂိုလ်တွေကဖွင့်ပေးလိုက်ဖွင့်ပေးလိုက်ဘာယာဘာယာပုဂ္ဂိုလ်တွေကဖွင့်ပေးလိုက်မပြောဘူးဟာဘုရားဆိုသူတော်တော်ကျွတ်မှာမဟုတ်ဘူးဘုရားဆိုသူတွေကျွတ်တာတော့ကျွတ်မှာမဟုတ်ဘူးနော်ဟာအဲဘုရားဆိုသူကျွတ်တာတော့ချွတ်မှာမဟုတ်ဘူးငင်းကဝါလူပဲသူမကဘုရားဆိုသူဖွင့်ဖွင့်လာတာချွတ်မှာမဟုတ်ဘူးဖွင့်ပေးလိုက်သာဓုခေါ်နေတာကိုမပိတ်ပေးရဘူးရအောင်ခေါ်သာဓုခေါ်အဲအဲကခေါ်သာဓုရအောင်ခေါ်နှုတ်ပိတ်ထားတဲ့ပုဂ္ဂိုလ်တွေကိုလည်းပဲအာရဆရာမယံပုဂ္ဂိုလ်တွေကလည်းဖွင့်ပေးခိုင်းဖွင့်ပေးလိုက်မဖတ်နဲ့ဟုတ်အာကျွန်းနေတာပြောပြီးတော့ဒီတင်းသူချင်းဆရာတရားပြောတာသောတောကြောဝါနဲ့နိုင်လံဖောင်းတော့ကနေပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ပေးရမထွက်နဲ့ဟောဆိုင်ရပါရပုဂ္ဂိုလ်တွေကနေပြီးတော့ဖွင့်ပေးလိုက်သာဓုရအောင်ခေါ်ဖွင့်ပေးလိုက်ရအောင်ခေါ်အဲချောက်ထားတဲ့ဆရာတွေလုပ်ပေးသာဓုရအောင်ခေါ်ချောက်ထားတဲ့ပုဂ္ဂိုလ်တွေလည်းဖွင့်ပေးလိုက်လုံချင်မှုလုပ်ပေးသာဓုရအောင်ခေါ်သာသာဓုရအောင်ခေါ်သာသာသာဓုရအောင်ခေါ်သာရအောင်ခေါ်သာသာဓုရအောင်ခေါ်သာရအောင်ခေါ်ကဲသာသာဓုရအောင်ခေါ်ပါလေအင်းဒီပြည့်ပြောင်းမလို့ရဘူးငင်းငင်းစင်စင်လေးနဲ့နေရမယ်။ငင်းငင်းစင်စင်လေးနဲ့နေရမယ်။ရပြီ။ဆရာတွေတောက်ခံနေရတော့ခေါ့။ရအောင်ခေါ့။ရအောင်ခေါ့။တောက်ရအောင်ခေါ့တာ။ရအောင်ခေါ့။ဆရာတွေချုံနေရတော့ဘူးနော်။ခိုင်ငင်းလေးပြည့်ပြောင်းမလို့ရဘူး။ရတယ်။ရတယ်ခေါ့တာ။ခိုင်ငင်းလေးပြည့်ပြောင်းမရဘူး။ငင်းငင်းလေးခေါ့။ဟာ။ရအောင်တာခေါ့တာ။အဲ့ဒီဘယ်လိုချုပ်ထားတာလဲ။ချုပ်ထားတဲ့ပုံစံတွေလည်းပဲအဲ့ဒါ။ဂိန်းကဝါလို့တဲသူမကဘုရားသူလို့ပွင့်နေတော့ဆိုလို့တူတောင်းဝင်မှာမဟုတ်ဘူးအဲ့ပုံကိုအဲ့ဒါငါးကဘာမှမဆိုင်ရမှာဆောက်ထားတဲ့ဆရာမလေးလောက်ပြင်ပါရအောင်ပါတာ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 မှပုံနဲ့ရအောင်တာလို့ခေါ်လို့ရပါမယ်မဟုတ်လားမရဘူးလားမရဘူးဖိတ်ရတယ်
နားလည်းမကြောက်ဖိတ်ထားတယ်မသက်လည်းမလွတ်တဲ့အောင်လုပ်ထားတယ်အဲ့ဒါဘယ်သူတွေလွတ်ထားလဲဟမ်ဘယ်သူတွေလွတ်ထားလဲလွတ်ထားတဲ့လူရှိလားဟမ်ရှိလားမရှိဘူးလွတ်ထားတဲ့လူမရှိဘူးအဲချုပ်ထားတဲ့လူလည်းရှိလားဟမ်မရှိဘူးအဲအဲ့တော့ကြားအောင်ခေါ်မယ်နော်အခုဖိတ်ကြတာလားတယ်မလားသိတယ်မလားဖိတ်အဲအဲ့တော့ကျွန်တော်မမမလာပါရူရောက်အောင်မမလာဟမ်မရဘူးဘယ်တော့မရမှာဟမ်မရဘူးဟမ်အဲ့ဒါမရဘူးဆိုလို့ချင်းအခုပြုတဲ့ကုသိုလ်ကိုဘာဖြစ်လို့သာလို့မရလဲဟမ်မသိဘူးမကြားရဘူးဘယ်မကြားရလို့ချင်းလဲကြားရအောင်သာသနာမှာစောင့်ရှောက်တဲ့နတ်မင်းအလေးဘကဖွင့်ပေးလိုက်အဲနာကြအောင်ဖွင့်ပေးလိုက်ပြဿနာပြောရအောင်ဖွင့်ပေးလိုက်သာသနာမှာစောင့်ရှောက်တဲ့နတ်မင်းကြီးတွေပါကြောက်ရွံ့ပြီးတော့ဖွင့်ပေးလိုက်ဟုတ်လားမလန်အနေကောင်းဖွင့်ပေးလိုက်နားရည်လည်းကြားအောင်ပြဿနာလည်းသာလို့ခေါ်ရအောင်ဒီကနေ့ပြုလုပ်တဲ့ကုသိုလ်ကအလုဒ္ဒယကစောကြောကြောဝါနဲ့အလုဒ္ဒယကမှနိုင်ရနာပေါင်းတို့ကုသိုလ်ကိုအရအားလုံးသောပုဂ္ဂိုလ်ပေါင်းတွေကိုအမြဘေးဝေးပေးတာအမြဘေးဝေးလည်းကုသိုလ်တွေဖြစ်တဲ့မြတ်တဲ့ပုဂ္ဂိုလ်မမြတ်တဲ့ပုဂ္ဂိုလ်တွေဝကနာလောကသာအကုန်လုံးဤဤနာမှာရှိတဲ့ပုဂ္ဂိုလ်တွေအကုန်လုံးသာလို့ရသည်ဆိုပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ပေးရတယ်။အဲ့ဒါကုသိုလ်ကောင်းမှုတွေရဖို့အများကြီးပြုဝေဖို့ပြုလုပ်ပေးတဲ့အလို့ရှင်တို့မတွေတကူလည်းပဲပြန်ပြီးတော့မေတ္တာနဲ့ပို့ပေး။နော်။အဲသာသနာမှာစောင့်ကြတဲ့နတ်မင်းကြီးလေးပါကြောက်ရောက်ပြီးတော့ဖွင့်ပေးလိုက်အနေကောင်ကိုနားရည်နဲ့ကြားအောင်ပသက်တွေပြောလို့ရအောင်။ဟမ်။မရဘူး။ဒါပြီးတော့မရလဲ။ဟမ်။မြန်မာနိုင်ငံနေဆက်ထိုင်းနိုင်ငံဘက်မှမူရည်စီဝါတည်ထားသူ15ဦးအသေဖမ်းမိတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းမြန်မာနယ်စပ်ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ပြည်နယ်မဲဖာလုံခရိုင်မှာဒီဇင်ဘာလ16ရက်ည9နာရီကကမူရည်စီဝါတည်လာတဲ့အခွဲနဲ့ထိုင်းလုံခြုံရေးအထူးတပ်ဖွဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးမူရည်စီဝါတည်လာသူ15ဦးကွယ်လွန်ခဲ့တယ်လို့ထိုင်းပြည်တပ်မတော် Royal Thai Army ကသတင်းထုတ်ပြန်ပါတယ်။ကွယ်လွန်သူတွေနဲ့အတူတူစစ်ကြောစီပြားနှစ်တန်းကျော်ပါဝင်တဲ့ကျောပေါ်အိမ်18အိမ်ကိုသိမ်းဆည်းရမိခဲ့ပြီးမဲပါလုံခရိုင်ရဲတပ်ဖွဲ့ကဥပဒေတိုင်ဆက်လက်ဆောင်ရွက်နေတယ်လို့ထုတ်ပြန်ကြမှာဖော်ပြပါရယ်ကျောပေါ်အိမ်တွေတည်ဆောင်လာတဲ့အမျိုးသားအုပ်စုကိုရဲတပ်ခိုင်းပြီးတော့တပ်တွေကဆောင်ရွက်ဆောင်ရမ်းတွေကိုပြဖို့တောင်းတဲ့အချိန်မှာဒီဖွဲ့ကစတင်ပြစ်ခတ်ခဲ့တာလို့ထိုင်းနိုင်ငံအခြေစိုက် The Nation နဲ့ဘန်ကောက်ဘုတ်သတင်းဌာနတွေကရေးသားနေကြပါရယ်ထိုင်းလုံခြုံရေးအထူးတပ်ဖွဲ့နဲ့အဲ့ဒီအဖွဲ့အပြန်အလှန်ပြစ်ခတ်မှုဟာ9မိနစ်ခန့်ရှိပြီးတော့ထိုင်းစစ်သားတွေကတော့ပြစ်ခတ်မှုဖြစ်ပြီးနောက်ရက်မှာအဲ့ဒီနေရာကိုတွားရောက်စစ်ဆေးခဲ့တာလို့ဆိုပါရယ်ဒီဖွဲ့ဟာမြန်မာနိုင်ငံဘက်ကနေနေဆက်ကိုဖျက်ပြီးထိုင်းဘက်ကိုလမ်းလျှောက်ဝင်လာတဲ့အချိန်မှာထိုင်းလုံခြုံရေးအထူးတပ်ဖွဲ့ကတွေ့ခဲ့တာလို့သတင်းရှင်းမှရေးသားပါရယ်ထိုင်းဘက်ရဲ့တံပရော်ရဲ့ထုတ်ပြန်ချက်မှာတော့မွေးရစီဝါတည်ဆောင်လာတဲ့သူတွေဟာဘယ်အဖွဲ့ကဆိုတာနဲ့ဘယ်နိုင်ငံသားတွေဆိုတာကိုတော့ထည့်သွင်းဖော်ပြထားခြင်းမရှိသလိုတိကျအတည်ပြုနိုင်ခြင်းလည်းမရှိသေးပါဘူး2022ခုနှစ်ဧပြီလ30ရက်ကလည်းချင်းရိုင်ခရိုင်မဲဖာလုံအေရိယာထဲမှာနေဆက်ဖြတ်ကျော်ပြီးတော့မွေးရည်စီဝါတည်ဆောင်လာသူတွေနဲ့နေဆက်ကင်းတဲ့တပ်ဖွဲ့တို့ပြစ်ခတ်မှုဖြစ်ခဲ့တာကြောင့်မွေးရည်စီဝါတည်လာသူရှုပ်ပွဲတော်ပြီးတော့စစ်ကြောစီပြားလေးတန်းခွဲသိမ်းဆည်းရမိခဲ့ပါတယ်ရှင်